ားလုံးပဲ Happy Pride Month ပါ Pride Month အတွက်ကြီးညာထားတဲ့အထူးစီစဉ်မှုတော့ highlight လုပ်ပေးခြင်းနဲ့မြန်မာရုပ်ရှင်နဲ့စာချင်ပါတယ်အဲဒီရုပ်ရှင်ကတော့2016ခုနှစ်ကထွက်ရှိခဲ့တဲ့မေထုံရတီပွားတဲ့ Gemini ဆိုတဲ့ရုပ်ရှင်ပါမြန်မာနိုင်ငံရဲ့လိန်တူနဲ့သက်ဆိုင်တဲ့ဥပဒေကိုရှုံချထောက်ပြထားတဲ့ရုပ်ရှင်ကားတကားဖြစ်ပြီးတော့မြန်မာနိုင်ငံရဲ့ပထမဦးဆုံးအနေနဲ့ရုပ်ရှင်ရုံတွေမှာပြသခွင့်ပြုခဲ့တဲ့ LGBT ရုပ်ရှင်ကားတကားဖြစ်ခဲ့ပါတယ်ဒီရုပ်ရှင်ကတော့ဖုံထုတ်ခေါင်ရဲ့ဇာတ်လမ်းကိုဒရိုက်တာကိုညိုမင်းလွင်ကဖန်တီးထားတာဖြစ်ပြီးတော့တရုတ်ဆောင်တဲ့အနေနဲ့ကတော့ခင်ဗျားတို့ချစ်တဲ့စိန်အိုအုပ်ခေါ်ကိုအောက်ကမင်းမောင်ကိုငင်းချမ်းကျော်နဲ့မမျက်လေးတို့အဓိကပါဝင်ထားတာပါဇာတ်လမ်းအမျိုးအစားတော့ mystery drama အမျိုးအစားစကားပါဒီရုပ်ရှင်စယုံတင်တော့ကလည်းဝေဖန်တန်တွေစုညံခဲ့ပါသေးတယ်အဓိကကတော့အဲ့ဒီအချိန်မှာမြန်မာပြည်မှာ LGBT community ကအရန်ကြီးလဲမကျေပြန်သေးသလိုလူတွေအမြင်လဲတိတ်မကျေသေးလို့ပါဇာတ်လမ်းအကြောင်းအရာတွေကိုတော့ LGBT တွေရဲ့ကိုယ်ဖြစ်တည်မှုကိုလက်ခံဖို့ကြိုးစားရတဲ့ပုံစံတွေ LGBT တယောက်နဲ့လက်ထပ်မိရဲ့မိမသားတယောက်ရဲ့ခံစားချက် LGBT တွေရဲ့လူမှုအတိုင်းအဝိုင်းမှာရင်ဆိုင်ရတဲ့အခက်အခဲတွေ LGBT sexual abuse နဲ့ LGBT ဆိုင်ရာဥပဒေတွေကိုပေါ်လွင်ထင်ရှားအောင်ရှင်းပြထားတာပါစင်လုံးချော်ကြီးတော့ကောင်းမွန်နေတာမျိုးမဟုတ်ဘဲနဲ့အတန်မိုင်းဆိုင်ရာနဲ့အခြားလူအချက်တွေရှိပေမဲ့မြန်မာနိုင်ငံရုပ်ရှင်ဆန်ဆာစီးပောင်းနေရနေပြီးတော့အဓိကကဘီအရုပ်ရှင်တကားထွက်ပေါ်လာတာကအလွန်ကိုမှကြည်နေစရာပါဇာတ်သိမ်းရဲ့အထိပ္ပယ်ပြေဝမှုကလည်းဝန်းနေနဲ့ဝမ်းတာမှုကိုတပြိုင်တည်းခံစားရပါတယ်မိထုံရာဒီပွားရုပ်ရှင်ရဲ့နောက်ထပ်ထူးခြားချက်တစ်ခုကတော့နိုင်ငံခြားမှာတော့ပြပြီးမှမြန်မာပြည်မှာရုံတင်တာပါ New York နဲ့ Los Angeles မှာအရင်ပြသခဲ့တာဖြစ်ပြီးတော့ Hollywood မှာပထမဦးဆုံးပြသတဲ့မြန်မာရုပ်ရှင်လည်းဖြစ်ခဲ့ပါတယ်မိထုံရာဒီပွားရုပ်ရှင်ကိုပြန်လည်ကြည့်ရှုခြင်းတော့ YouTube မှာ The Gemini 2016လို့ရိုက်ချပြီးကြည့်လို့ရမှာဖြစ်ပေမဲ့ quality တော့တိမ်မကောင်းပါဘူးအကြည့်ကြည့်ချင်တဲ့သူတွေအတွက်ကတော့ 2B application ဒါမှမဟုတ် website ကဆိုလို့ရှိရင်တော့ 2btv.com ကနေပြီးတော့လည်းဝင်ရောက်ကြည့်ရှုလို့ရပါတယ်ဗျ